ရှောင်းနေတီတာကြီးဗဟန်မြို့နယ်လူထုခြေပဘူဌာနတွင်လူငယ်နေအားကစားအသိပညာပေးတော်ရှိုးကိုယနေ့ညနေပိုင်းကပြန်ကြားရင်းနှင့်ပြုစံဦးစီးဌာနကွန်မြူနတီစင်တာ၌ကျင်းပရာရုပ်တံကျင်းကျင်သုံးဒေါ်တော်ရာဝင်းပြည့်နှင့်မြို့နယ်အားကောင်မှုဒေါ်အောင်မဝင်းတို့ကယခုလိုဆွေးနွေးခဲ့ကြပါရရှင်။မင်္ဂလာပါရှင်။ပြန်ကြားရင်းနှင့်ပြုစံဆိုင်ဦးစီးဌာနရန်ကုန်တော်ပိုင်းခရိုင်ဂျဟန်လူထုခြေပဘူဌာနကွန်မြူနတီစင်တာ၌ကျင်းပသည့်လူငယ်များသိပညာပေးတော်ရှိုးစီစဉ်ရာနှင့်ကြိုဆိုလိုက်ပါရရှင်။ဖို့ဘောမတော်ရှိုးလေးကတော့လူငယ်နဲ့အကစားနဲ့ပတ်သက်သည့်အကြောင်းအရာများကိုဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါဆရာမရှင်။မင်္ဂလာပါရှင့်။ဟုတ်ကဲ့ပါ။အကစားရဲ့အတိတ်ပဲနဲ့အကစားအမျိုးအစားတွေဘယ်နှမျိုးရှိပါသလဲဆရာမရှင်။ဟုတ်ကဲ့ပါရှင်။အားစားဆိုတာကတော့ခွန်အားနဲ့ဉာဏ်ရည်ကိုအသုံးချပြီးလှုပ်ရှားရှင်တက်မှုလည်းဖြစ်ပါတယ်ရှင်။အားစားအမျိုးအစားကတော့၄မျိုးရှိပါတယ်။ရှင်းပြအားစား၊အပန်းချီအားစား၊မျိုးညာအားစားနဲ့လူလူအားစားတို့ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာမရှင်။ဟုတ်ကဲ့ပါရှင်။အားကစားနဲ့ကားတုတ်တန်ကြောင့်ဖွင့်လှစ်ထားရှိမှုအခြေအနေနဲ့အရေးချင်းသတ်မှတ်ချက်လေးကိုလည်းပြောပြပေးပါအောင်ဆရာမရှင်ဟုတ်ကဲ့ပါရှင်အားစားနဲ့ကားပညာသိပ္ပံကြောင့်တွေကိုတော့မြန်မာနိုင်ငံမှာရှစ်ကျောင်းဖွင့်လှစ်ထားဖို့ရည်ရထားပါတယ်အဲ့ဒီရှစ်ကျောင်းထဲမှာတော့ယခုဆိုရင်တော့6ကျောင်းကိုဖွင့်လှစ်ထားရှိပြီးပါပြီပထမဦးဆုံးအနေနဲ့မြန်မာနိုင်ငံရဲ့အားစားနဲ့ကားပညာသိပ္ပံကြောင့်ကိုရန်ကုန်မှာဖွင့်လှစ်ပါတယ်ဒုတိယအနေနဲ့အားစားနဲ့ကားပညာသိပ္ပံမန္တလေးကိုဖွင့်လှစ်ပါတယ်ရှင်တတိယအနေနဲ့ကတော့အားစားနဲ့ကားပညာသိပ္ပံမော်လမြိုင်အားစားနဲ့ကားပညာသိပ္ပံတောင်ကြီးအားစားနဲ့ကားပညာသိပ္ပံမုံရွာအားစားနဲ့ကားပညာသိပ္ပံလွိုက်ကော်တို့ပဲဖြစ်ပါတယ်ရှင်ဖွင့်လှစ်ထားရှိနိုင်ရင်မရှိတဲ့အားစားနဲ့ကားပညာသိပ္ပံဟာခါနဲ့အားစားနဲ့ကားပညာစစ်တွေတို့ပဲဖြစ်ပါတယ်ရှင်တကယ်လို့အားစားနဲ့ကားပညာသိပ္ပံကျောင်းတွေကိုဝင်လာဆိုလို့ရှိရင် Grade 7 Grade 8 ကလေးတွေကစတင်ပြီးဝင်ရောက်လေ့ကျင့်နိုင်ပါတယ်ရှင်အရက်သတ်မှတ်ချက်ကတော့ main grade ဆိုရင်တော့အရက်5ပေ4လက်မှယောက်ျားလေးဆိုရင်တော့5ပေ4လက်မှရှိရပါမယ်ရှင်မင်းမှန်တက်ဆင်ထားသူလည်းမဖြစ်ရပါဘူးရှင်သူတို့ကတော့ကျန်းမာကြံစွမ်းတဲ့ကလေးတွေပဲဖြစ်ရပါမယ်ရှင်ပြီးလို့ရှိရင်အားစားနဲ့ကားပညာသိပ္ပံကျောင်းကတော့အာတူမထားရှိမှုတွေ ਆ ပေါ့နော်သူတို့ကိုပြပေးကြေးပါတယ်24နာရီကျန်းမာရေးထောက်ပံ့မှုတွေပေးပါတယ်ပညာရေးဆိုတဲ့အခမဲ့တင်ပေးပါတယ်ကျောင်းဝတ်စုံအားစားဝတ်စုံထောက်ပံ့ပစ္စည်းတွေအလုံးကိုလည်းအခမဲ့တင်ကြားပေးနေပါတယ်ရှင်အားစားနှစ်ကားပညာသိပ္ပံရန်ကုန်ကနေဆိုရင်ဖြင့်အားစားနှစ်ကားပညာသိပ္ပံကျောင်းတွေကတက္ကသိုလ်ဝန်ထမ်းအောင်မြင်ရကလေးဆိုရင်ဖြင့်เนาะအားစားမိကြကိုဆက်လက်တင်ကြားဝင်ရပါမယ်အားစားမိကြကတော့မြန်မာနိုင်ငံမှာတက္ကသိုလ်နှစ်ခုမှာပဲတင်ကြားဝင်ရပါသေးတယ်ရှင်အဲ့ဒီတက္ကသိုလ်တွေကတော့တကုံတက္ကသိုလ်နဲ့ရတနာဘုံတက္ကသိုလ်ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမရှင်အားကစားမှာပေါ့နော်နိုင်ငံတော်ကိုအကျိုးပြုသည့်အကြောင်းအရာလေးကိုပြောပြပေးပါအောင်ဆရာမရှင်ဟုတ်ကဲ့ပါရှင်နော်အားစားကိုပြုလို့ရှင်အဖြစ်လူငယ်တွေကအကျိုးမရှိအချိန်ကိုအကျိုးရှိရှိအသုံးချလိုက်မယ်လူငယ်တွေကောင်းဖို့အတွက်အကျိုးကျေးဇူးတွေရရှိပါတယ်ရှင်နောက်တစ်ခုကတော့အားစားကိုပြုလို့ရှိရင်နိုင်ငံတော်မှာရှိတဲ့လူငယ်တွေကမကလူကြီးတွေပါကျန်းမာရေးကောင်းဖို့လာပါမယ်ရှင်ပြုလို့ရှိရင်အားစားကစားတဲ့အပြန်အလှန်လေးစားမှုတွေနဲ့ရှိချင်ရင်းနှီးမှုတွေရရှိနိုင်ပါတယ်ရှင်ပြုလို့ရှိရင်လည်းစိတ်ဓာတ်တွေလည်းကောင်းမွန်လာနိုင်ပါတယ်ရှင်အားကြောင့်မို့လို့ယနေ့မြန်မာနိုင်ငံမှာရှိတဲ့လူသားအလုံးနဲ့အားစားကိုပြုလုပ်ပေးဖို့တိုက်တွန်းလိုက်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာမရှင်။လူငယ်ရေးအကစားနဲ့ပတ်သက်တဲ့အကြောင်းအရာများကိုဆွေးနွေးတင်ပြပေးပါရစေဆရာမအောင်လေ။ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်။ဆိုပါတူရှုဆွေးနွေးမှုကိုရောင်းနောက်ပိုင်းခင်ဗဟန်ပြည်သူစာကြည့်တိုက် page တွင်လွှင့်တင်ဆောင်ရွက်ထားကြောင်းသိရပါတယ်ရှင်။